အမျိုးသမီးတွေဝိမသင်းတဲ့အချက်၅ချက်ကျွန်တော်ဒီဗီဒီယိုမှာရှင်းပြပေးပါမယ်ကျွန်တော်ကနိုင်ဦးပါဝိချခြင်းလူပညာစာအုပ်ကိုရေးသားထုတ်ဝေသူဖြစ်လို့လူပေါင်းများစွာကို online ကနေ body transformation လုပ်ပြီးနေဒီပြတယောက်ပါဝိမတဲ့အမျိုးသမီးတွေဘာရမလဲဆိုပထမဆုံးအကျိုးကျေးဇူးသည်ဘုံတန်စီလို့ခေါ်တဲ့အယိုးသိသေးစကောင်းလာမယ်အယိုးချမ်းမာရေးပုံမကောင်းမွန်တယ်အယိုးပွအယိုးပါယောဂါကိုကာဝယ်နိုင်တယ်ဒုတိယတစ်ချက်ခန္ဓာကိုယ်ရဲ့ဇီဝဖြစ်စဉ်မြန်လာမယ် muscle mass ကို maintain လုပ်လာနိုင်မယ်ခန္ဓာကိုယ်ကြစ်ကြစ်လေးလေးလှလှပပဖြစ်လာမယ်နံပါတ်3အချက် carbohydrate tolerance ဘာလဲဆိုရင် carbohydrate များများစားလို့ရလာမယ်အမျိုးသမီးအများစုကပါဇက်အရသာကိုခံပြီးပြုတ်ပြင်ကြော်လော်ချက်ပြုတ်တာကိုစားတယ်ရေဘူးရ generally carbohydrate နဲ့ fat ပါတယ်အစားတွေအဲ့တော့သူတို့ဘလို့ပဲစားစား weight ကတက်တက်လာတယ်ခန္ဓာကိုယ်ပုံပြက်လာတယ်ဆိုတာအဲ့ဒီဟာနှစ်ခုကြောင့်resistance workout တွေလုပ်ခြင်းကကျွန်တော်တို့ရဲ့ insulin sensitivity ကိုတိုးစေသလို muscle mass ကိုတိုးစေတဲ့အတွက် muscle cell တွေကနေပြီးတော့ဒီ carbohydrate တွေကိုကောင်းမွန်စွာစုပ်ယူအသုံးပြုတဲ့အတွက်အဆီဖြစ်တူတော်တင်စေခြင်းကို short chart တားဆီးနိုင်။နံပါတ်၄အချက်သူများတို့ရဲ့သဘာဝ period cycle လာတဲ့အချိန်ကျရင် mood off တာတွေ mood swing ဖြစ်တာတွေကိုကာကွယ်နိုင်တယ်။အလေးမလေးခြင်းကနေကြောင့် dopamine လို့ခေါ်တဲ့ hormone တွေထွက်စေတယ်နေလို့ထိုင်လို့ကောင်းစေတယ်။နံပါတ်၅အချက်အရေးကြီးဆုံးအချက်အမျိုးသမီးတယောက်အတွက်ဘာလဲဆိုရင်confidence ရှိတဲ့အမျိုးသမီးတယောက်ကအထူးကဘလောက်ပဲသူချမ်းသာနေပြီဘလောက်ပဲလှနေပြီသူမှ insecurity ရှိနေခန္ဓာကိုယ်တောင့်တင်းတဲ့အမျိုးသမီးတွေမှာကျတော့ confidence ပိုမြင့်လာတွေ့ရတယ် attraction ပိုကောင်းတာကိုတွေ့ရတယ်အဲ့တော့ဒီချက်၅ချက်ကဒီဗီဒီယိုကြည့်နေတဲ့ညီမတွေအမတွေကိုဝိမအောင်မလုံးစုံနိုင်ဘူးလား okay ဝိမမယ်ဆိုတဲ့သူတွေ yes လို့မှတ်မိပါကျေးဇူးတင်ပါတယ်